Amish Audio Bookstore ဗုဒ္ဓဘာသာဝင်တို့၏အယူဝါဒအရတတ္တဝါပေါင်းတို့ကိုကံသာလျင်စီမံဖန်တီးသည်ဆို၏ခရစ်ယာန်တို့၏အယူဝါဒအရတတ္တဝါပေါင်းတို့ကိုထာဝရဘုရားသခင်၏အလိုတော်အတိုင်းစီမံတော်မူသည်ဆို၏ကံတရားကိုမြည်သူမျှလွန်ဆန်းခြင်းကမတတ်နိုင်ဟု၍ဝန်ခံကြရသည့်နေသူဘုရားသခင်၏အလိုတော်ကိုလည်းမြည်သည့်တတ္တဝါမျှလွန်ဆန်းခြင်းကမတတ်နိုင်ဆို၏တို့ဖြစ်၍ဗုဒ္ဓဘာသာဝင်တို့၏ကံတရားသည်ခရစ်ယာန်ဘာသာဝင်တို့၏ဘုရားသခင်အလိုတော်ဟူသောစကားနှင့်မလွန်ဆန်းနိုင်ခြင်းသည်ဟူသောအရာဌာနတွင်တူညီသည်ဟုဆိုရန်ရှိ၏တို့ရာတွင်ဗုဒ္ဓဘာသာဝင်တို့ကကံတရားသည်အစံတရစီမံတတ်သည်ဆိုကြတော့လေခရစ်ယာန်ဘာသာဝင်တို့ကမူဘုရားသခင်၏အလိုတော်ကိုစံကြယ်သည်ဟုဓာတ်ရိုက်ဝေမခံလိုမူ၍လူတို့၏ဉာဏ်ဖြင့်ထိုးထွင်းသိမြင်ခဲ့သည်ဟု၍သာဆိုကြသည်ကံ၏အရေးနိမိတ်ကိုတင်ကြိုမြင်နိုင်စွမ်းသောပုဂ္ဂိုလ်များရှိကြတော့လေဘုရားသခင်၏အလိုတော်ကိုကြိုတင်သိမြင်နိုင်သောသူများရှိကြသည်ဟုခရစ်ယာန်တို့ကဝန်ခံလိုကြမည်မဟုတ်ခဲ့ပေအကြောင်းကားထိုကဲ့သို့သိမြင်နိုင်သည်ဆိုပါလျှင်ဘုရားသခင်နှင့်ဉာဏ်ရည်တူသည်ဟုဝန်ခံရာရောက်နေမည်ဖြစ်သောကြောင့်ပေသည်ကျွန်တော်၏အဖြစ်အပျက်များကိုပြန်လည်ဆင်ခြင်လိုက်သည့်အခါကံတရားသည်အလွန်စံကြယ်စွာဖန်တီးစီမံလိုက်ကြောင်းတွေ့ရပေ၏ချစ်သူဟုသည်များအလုံးဆုံးရှုံးရသည့်အတွက်ငွေကြေးအဖြစ်ရောကြီးပေးကြီးနှင့်ပင်တူလာသည်နှစ်ပေါင်းကလေးကချစ်ကြိုက်လာခဲ့သောကတ္တပဘုရားလက်ထက်မှမိမတယောက်နှင့်ယခုတဘဝထဲတွင်နှစ်ကြိမ်တန်းပြန်လည်တွေ့ဆုံရခြင်းနှင့်လည်းတူလာ၏သို့သောကျွန်တော်၏အဖြစ်အပျက်ကိုအစီအစဉ်အဖြစ်ဖော်ပြမှသာလျှင်ကျွန်တော်ဆိုလိုသည့်အတိတ်ဘဝကိုနားလည်နိုင်ကြပေလိမ့်မည်ကျွန်တော်မှာမန္တလေးမြို့သားဇာတိဖြစ်၍မြေပိုင်ရှင်တထေးဥက္ကုံတန်ဤတတ္တရာသာမောင်တင်လိုင်းဖြစ်ပါသည်ကျွန်တော်၌မွေးပေါက်ဖို့9ယောက်မြရှိရာကျွန်တော်ဤသားချင်းများသည်အသက်အစဉ်အတိုင်းနေကြပါမူလဲမီအေက2000ကျော်အဖုံးငွေ2000ခန့်ထိုက်တန်သောလဲမီအမွေအနှစ်တို့နှင့်ကျွန်တော်အတွက်3000ဘူးခန့်မြသာဆက်ခံရရှိဖို့ရှိပေလိမ့်မည်ယခုမှမူမန္တလေးမြို့တွင်ပလိတ်ကတ်ယောဂအကြီးအကျယ်ဖြစ်ပွားသောနှစ်ကကျွန်တော်ဤမိဘ2ပါးနှင့်တကွညီကိုမောင်နှမ6ယောက်တို့ပါ2လခန့်အတွင်းတယောက်ပြီးတယောက်၎င်းယောဂဖြင့်ကွယ်လွန်သွားကြရကကျွန်တော်မှာမိဘနှစ်ပါးတို့၏အမွေနှစ်ကိုတယောက်တည်းဆက်ခံရရှိခဲ့၏မန္တလေးမြို့တွင်နှမတယောက်တည်ဆုံးသည့်နှင့်တပြိုင်နက်ကျွန်တော်တို့မိသားဖာသားတို့၏ကျွန်တော်တို့၏လယ်မြေများရှိရာပသိမ်ကြီးရွာတို့ပြောင်းရွှေ့နေထိုင်ကြပါတော့လေ၅ရက်အတွင်းမိခင်ဖြစ်သူနှင့်ညီတယောက်ပျက်စီးပြန်သည့်နှင့်ရွှေဘူနယ်ဝက်လက်မြို့သို့ပြောင်းရွှေ့နေထိုင်ကြပြန်သည်၎င်းမြို့တွင်နှမတယောက်နှင့်အကိုတယောက်ပျက်စီးပြန်ရကဖခင်နှင့်ကျွန်းကြံသောသားသမီး၃ယောက်တို့သည်ကတာမျိုးတို့တပြေးကြရပြန်၏၎င်းမျိုးတွင်ဖခင်နှင့်အမတယောက်ညီမတယောက်ဆုံးရှုံးပြန်လျက်ကကျွန်းကြံရသောတဦးဒီသောသားဖြစ်သည့်ကျွန်တော်သည်မန္တလေးမျိုးတို့ပြန်လာခဲ့၍ဖြစ်လျာဖြစ်စေဟုသောသဘောမျိုးဖြင့်နေမြဲတိုင်းအိမ်တွင်ပြန်လည်ဝင်ရောက်နေထိုင်ခဲ့၏တို့ရာတွင်သေမင်းသည်ကျွန်တော်အားအလွန်တရာနက်နဲဆန်းကြဲအံ့ဩဖွယ်ကောင်းလာသောအဖြစ်အပျက်ချင်းရာများကိုကိုယ်တိုင်ကြုံတွေ့ခံစား권ရှိစဉ်ရန်ဤတန်ထားဟန်လက္ခဏာရှိရကကျွန်တော်ကတေရင်းတို့ဆင်းမရစေဆိုခြင်းကိုလက်မခံဘဲငင်းဆန်ထားခဲ့၏ပထမ၌ပလိယောဂါကိုကြောင်းယွန်းသည့်အလျောက်ရှောင်ကွင်းခဲ့ဘူးတော်လဲနောက်ဆုံးဖခင်နှင့်ညီတယောက်တေဆုံးသည့်အရေးတွင်လူနာများကိုပွေဖက်ပိုက်ထွေးကပြုစုခြင်းမန္တလေးမြို့သို့ပြန်ရောက်ခါစားကတငယ်ချင်းတယောက်ယောဂါကဲ့ရောက်သည့်အရေးတွင်ညအိမ်ညနေပြုစုစောင့်ရှောက်ခြင်းစသည့်တေဘေးကိုတမင်တိုးတော်လဲအတွေ့များသဖြင့်ထုံသွားသောကြောင့်လေလာမသည့်မိတို့များမရှိပဂတိကျမ်းမာစွာရှိနေပေတော့၏တို့ဖြစ်ရကားသေမင်းသည်ကျွန်တော်၏မိဘနှစ်ပါးနှင့်တာချင်း6ယောက်တို့ကိုဆောင်ကျင်းသွားသည့်အတွက်ကျွန်တော်အားငွေ2000ခန့်ရောကြီးပေးထားခြင်းနှင့်တူလာပြီသို့သောထိုများနှင့်မပြီးသေးခြင်းမိဘနှင့်တာချင်းများတည်ဆုံးပြီးသည့်နောက်ဒုတိယနှစ်တွင်ကျွန်တော်နှင့်ကြောင်းနေဘက်ဖြစ်၍အလွန်ချစ်ခင်သောတငယ်ချင်းမောင်ကန်ထူးသည်ကိုယ်လေးမျိုးတို့မြို့ပိုင်အလုံးနှင့်ရောက်သွားစဉ်ကျွန်တော်ထံစာတစောင်ရေးသားပေးပို့လိုက်၎င်းစာတွင်မိဘသားချင်းများဆုံးရှုံးခဲ့သည့်ကျွန်တော်ကဲ့သို့သောလူတစ်ယောက်မှာတကူရီနေထိုင်ရန်မသင့်တော်သောကြောင့်အိမ်နောင်ဘက်ရှာရန်အချိန်တန်ပြီးဖြစ်ကြောင်းဇကားပလင်ခံပြီးနောက်အကယ်၍ကျွန်ုပ်၌ချစ်ကြိုက်ထားသူရေးသားမရှိသေးလျင်အလွန်သင့်တော်မည်ဟုထင်မြင်ထားသောမိန်းကလေးတစ်ယောက်ကိုကိုလေးမျိုးတွင်တွေ့မြင်ထားကြောင်းမိန်းကလေးမှာဆက်ပိုင်၏တမိဖြစ်၍ရုပ်ရည်အကျင့်စာရိတ်နှင့်တကွမည်သည့်နေရာကားမျှဆိုခွေရာမရှိကြောင်းအမိမာမအောင်ကြည်ခေါ်၍ကျွန်တော်ထံအသက်၃နှစ်ခန့်ငယ်လိမ့်မည်ထင်ရကြောင်းမည်သည့်နေ့နှင့်မဆိုအခြားနေရာ၌စီမံထားပြီးမရှိခဲ့လျင်ကောလင်းမျိုးတို့မ
မအောင်ကြီးကိုကြည့်ရန်အတွက်လာခဲ့စေလို့ကျောင်းများနှင့်ရေးသားပါရှိလေ၏ထိုအချိန်ခါ၌ကျွန်တော်မှာအသက်21နှစ်မြောက်ရှိပြီဖြစ်ရာများစွာသောလူကုန်တန်းသားသမီးများမှထိုအရွယ်သို့ရောက်သည့်အခါအနည်းဆုံးရီးစား3-4ယောက်ထက်မနည်းချစ်ကြိုက်ဖူးကြမည်ဖြစ်ပါရာကျွန်တော်မှာမျိုးလုံးချင်းတိုက်ဆိုင်မိသည့်ဖြင့်သဘောကျသလိုလိုဖြစ်ဘူးသောမိန်းကလေးတစ်ယောက်နှစ်ယောက်မှတပါရီးစားဟု၍တကြိမ်တကားမျှမထားခဲ့ဘူးသည်ကြီးရင်းတို့ဖြစ်ရခြင်းမှာမိဘသားချင်းများတဘုံတစ်ခေါင်းကြီးစုပေါင်းတည်ဆုံမှုသောကြောင့်အင်းအိုင်မန္တရားနှင့်ရှိစာဟောင်းများလိုက်စားခြင်းအလုပ်တွင်ဝါသနာထုံကယ်သောကြောင့်တကြောင်ဖြစ်ကောင်းဖြစ်ပေလိမ့်မည်မိတို့ပင်ဖြစ်စေတငယ်ချင်းမောင်ကန်ထူးဤစာကိုရရှိသောအချိန်တွင်ကျွန်တော်မှာရှာမှရှားသည်ဟုဆိုလောက်သည့်လူပြိုအစ်စ်တယောက်ဖြစ်နေပေ၏တို့ရာတွင်ကျွန်တော်သည်မောင်ကန်ထူးဤစာကိုဖွင့်၍အိမ်နောင်ဘက်ရှာဖို့အကြောင်းများကိုဖတ်ရှုရာမှမအုံးကြည်၏အမိကိုစာရွက်ပေါ်တွင်မြင်လိုက်သည်နှင့်ရင်ထဲတွင်လှိုက်ခနဲဖြစ်သွားလေတော့၏ကျွန်တော်မှာရီးစားမထားဘူးသည့်မှန်တော်လဲမိမတငယ်ချင်းများရှိဘူးချင်းចောင်းកပွဲတွင်မိမများနှင့်တွဲလျက်កាប់ဘူးချင်းပျော်ပဲစားထက်ကြသောအခါများတွင်မိန်းကလေးများနှင့်အယောတဝင်ရင်းနှီးစွာဆက်ဆံနေထိုင်ဘူးချင်းစသည်တို့ကိုထောက်ထားခြင်းအဖြစ်ကျွန်တော်ဤရင်ဖိုးလိုက်ခြင်းသည်ယတိယဟန်းများကဲ့သို့မိမနှင့်အလွန်ကင်းဝေးနေဘူးချင်းကြောင့်ဖြစ်သည်ဟုမဆိုနိုင်ပြီတို့ဖြစ်လျင်နမီကိုကြားရယုံများဖြင့်အဘဲကြောင့်ထိုများလောက်တုံလှုပ်ခြောက်ခြားခြင်းဖြစ်ရလေသနည်းအဖေမှာအလုံးတရာစမ်းကြေလှသည်ဖြစ်၍နောက်အခါမှတရေရေပေါ်ထွက်လာနိုင်ပွေရာရှိပေ၏တရက်နေ့အတွင်း၌ကျွန်တော်သည်တငယ်ချင်းမောင်ကန်ထူးဤစာအကြောင်းကိုစဉ်းစားစိတ်ကူးလျက်ရှိရာမအုံးကြည်ဟူသောအမိကိုတရိယာသည်နှင့်တပြိုင်နက်ရင်ဖိုးလိုက်ခြင်းသည်တရက်ထက်တရက်ဆုပ်ယုပ်ရမည်အစားတိုး၍သာလာကြတော်၏တတိယနေ့၌မောင်ကန်ထူးထံစာတစ်စောင်ရေးထည့်လိုက်ရာကျွန်တော်၏စိတ်နှလုံးမှလွတ်လပ်စွာရှိနေသည်ဖြစ်၍ထိုင်ရာ၌နားလိုလျင်နားနိုင်လိမ့်မည်ထင်ရကြောင်းများနှင့်ခက်ရှွမ်းရှွမ်းလက်ဆတ်တက်လိုက်၏ပင်စမနေ့တွင်ကျွန်တော်သည်ကောလင်းမြို့သို့မိရထားဖြင့်ဆက်ရောက်သွား၍မြို့ပိုင်မောင်ကန်ထူးသည်ဘူရာယုံမှလာရောက်ကြိုဆိုပြီးလျင်၎င်း၏နေအိမ်သို့ခေါ်ဆောင်သွားလိမ့်၏၎င်း၏ညနေတွင်မအုံးကြည်တို့၏နေအိမ်သို့ကိုကန်ထူးနှင့်အတူသွားရောက်လည်ပတ်ကြလျာနမီကြားစင်ကဖိုလိုက်ခဲ့သောကျွန်တော်၏ရင်ဘတ်သည်မျက်နှာကိုကိုလိုင်းမြင်လိုက်ရသောအခါတူကြီးများနှင့်ထုနှက်ပြီးတကယ်သို့တုံတုံတတိုင်းတိုင်းမြည်ဟိမ့်နေပြီတော့ဤထို့နောက်မျက်နှချင်းဆိုင်ထိုင်လျက်လူကြီးများရှိတွင်စကားပြောကြရသောအခါတွင်မူကားကျွန်တော်မှာယင်းထဲကမြည်တံကိုမြို့အုပ်ကိုကန်ထူးကြားလိုက်မိထင်းသည်နှင့်လက်ဖြင့်ဖိနှိပ်ထားမိသည်ဤကျွန်တော်သည်ဤအထုပ်ပတ်တိကိုရေးသားဖော်ပြရာတွင်မအောင်ကြည်နှင့်ယခုအချိန်ချိတ်ချိုက်ကြပုံကိုအကျေတဝင့်ဖော်ပြရန်ရည်ရွယ်ရင်းမရှိဘဲစကားဆက်အနေမျိုးဖြင့်သာဖော်ပြခြင်းဖြစ်သောကြောင့်လူပြူလှည့်ရပုံအဖြစ်ပြများကိုအချင်းချင်း၍ရှေးပဝေနဒီမှတွေ့ခဲ့ကြပုံအကြောင်းအရာများတို့ရောက်စီခြင်းကအမြန်ကြော်လွှားလိုက်ရပြီအံပထမအချင်းတွေ့မိရသည်နှင့်တပြဲနဲ့မေတ္တာသက်ဝင်ခြင်း Love at first sight ဟူ၍အင်္ဂလိပ်စကားရှိသည်ကိုကျွန်တော်ကြားရဘူး၏ကျွန်တော်တို့နှစ်ယောက်မှာကတယောက်နှင့်တယောက်မျက်နှာချင်းမဆိုင်ရသေးပဲစိတ်ထဲ၌နမီကိုကြားလိုက်ရကလေးကစိတ်ထဲကချစ်ခင်နေခဲ့ပြီဟုဖြောင်းချက်ပေးရပြီတော်မူမအောင်ကြီးကလည်းကျွန်တော်လာရောက်လဲပတ်မည်ဟုမြို့အုပ်ကိုကန်ထူးကပြောပြ၍ကျွန်တော်၏နမီကိုကြားလိုက်ရကလေးကပင်ယင်းထဲ၌ဖိုလိုက်ခြင်းဖြစ်ရဘူးကြောင့်နှင့်ကျွန်တော်နှင့်အကြောင်းဆုံစည်းသောအခါတွင်ဖွင့်ဟပြောဆိုဘူး၏ထို့သို့ဖြစ်ရခြင်းမှာကျွန်တော်နှင့်မအောင်ကြီးတို့သည်တာမန်အားဖြင့်အကြောင်းရည်ဆက်ဆုံစည်းကြသောဇနီးမောင်နှံမဟုတ်ရှေးဘဝအဆက်ဆက်ပနတ်ချခဲ့ဘူးသောမေတ္တာဓာတ်အဟုန်ကြောင့်ဖြစ်ရကြောင်းကိုနောင်ဖော်ပြလက်တန်သောအဖြစ်ပြက်များအားဖြင့်ထင်ရှားပြီလက်တန်ကျွန်တော်သည်ကောလင်းမြို့သို့ဆက်ရောက်ပြီးနောက်ရဲတရပတ်ခန့်အတွင်းတွင်မြို့ကိုကန်ထူးကမအောင်ကြည်၏မိဘများနှင့်စကားကြောင်းလမ်းပြီးဖြစ်ခဲ့ရာကရဲတရပတ်နှစ်ပတ်အတွင်းထိမ်းမြားလက်ထက်ခြင်းကိစ္စကိုဆောင်ရွက်ကြလေ၏လက်ထက်ပြီးသည့်နောက်ကျွန်တော်မှာဝန်ဆောင်အတွက်အလုပ်လုပ်နေရသောလူတစ်ယောက်လည်းမဟုတ်လက်ထက်ဇနီးမောင်နှံတို့ဤမြို့ထိုမြို့စသည်တို့ကိုလှည့်ပတ်ရသည့်ဟန်နီမွန်းခေါ်အနောက်တိုင်းသားတို့၏စနစ်ကိုခက်ကြိုက်ကြိုက်ရှိသည်လေတဲ့ကြောင့်ကြောင့်အထက်အောက်မြန်မာပြည်ရှိတကူကြီးဖျားများသို့သုံးလတိုင်တိုင်လှည့်လည်ဖူးမြော်ခဲ့၏၎င်းစနစ်မှာလက်ထက်ကားစဇနီးမောင်နှံတို့အဖို့အလွန်တင့်လျော်လှသည်ဖြစ်သောကြောင့်အိမ်တော်ပြုရခြင်းအလုပ်ကိုလင်းမြန်စွာဤချင်းယူခြင်းမဖြစ်လိုသူတို့အတွက်နီလန်ကောင်းတစ်ခုအဖြစ်နှင့်ထောက်ခံချက်ပေးလိုပေ၏အချင်းလင်းနှင့်မယားတို့သည်အနှစ်တရာမျှပင်ပေါင်းသင်းနေထိုင်ကြရစေကာမူလက်ထက်ကားစအခါကမိသည့်နေရာသို့အတူတကွတောခဲ့ရပုံမိသည့်ဒုက္ခမျိုးတွေ့ခဲ့ရပုံစသည်တို့ကိုတသက်ပတ်လုံးမမေ့နိုင်အောင်ဆွေးမြေးစွာအမှတ်တစ်ခုပြုကြရမိတာဖြစ်ပေသည်ရုပ်စွာအဆုံးအဖြစ်မ
မည်သည့်လံခရီး၌ရေငတ်မှုသဖြင့်ခင်ပွန်းတွေကတောနှင်း၍ရေရှာပေးယူခြင်းစသောအဖြစ်ပြက်ကလေးမျိုးကိုပင်တကယ့်ရာဇဝင်အဖြစ်ပြက်ကြီးတစ်ခုမကနှစ်ဦးလုံး၏စိတ်ထဲတွင်ဆွဲမြဲစွာထင်မြင်မိကြပေလိမ့်သည်ငယ်ရွယ်နုနယ်ချင်းသည်လွမ်းဆွတ်ကြည်နူးပွေအချင်းအရာပေါများလှပြီးစွာတကားကျွန်တော်တို့ဇနီးမောင်နှမကာလရှည်ကြသောမပေါင်းကြရသည့်အတွက်နေနေနှင့်ကြဲကြဲဝိုင်းဟူသောစကားကဲ့သို့အချင်းရှိသလောက်တယောက်ပေါ်၌တယောက်အချစ်ပူကြပေသည်အလောင်းတော်ကင်းနီမောင်နှံတို့တညတာမြကွဲကွာသည့်အရေးကိုအနှစ်900တိုင်တိုင်မမေ့နိုင်ဆိုသောစကားမှာကဲလုံးသည်ဟုမှတ်ထင်မိခဲ့ဦးရာစကိုင်းနှင့်မန္တလေးမြို့အကူတွင်မိုးသက်မုန်တိုင်းမိသည့်ဖြင့်တောင်မြေ၌တယောက်စီအိတ်ဆက်ခဲ့ရဘူးသောအဖြစ်ကိုမအုံးကြည်သည်တွေးမိတိုင်းမျက်ရည်မစင်နိုင်အောင်ဖြစ်ရသည်တွင်ကိုချင်းစာသဘောနှင့်ဟုတ်ပေလိမ့်မည်ဟုအောင်းမိမိ၏တနေ့ခန့်မြတူတူကနေထိုင်ကြရသည့်အတွင်းမအောင်ကြည်နှင့်ကျွန်တော်တို့သည်တယောက်နှင့်တယောက်တနာဤခန့်မြခွဲခေါ်ဘူးသည်မရှိရာထိုချိန်ကာလအတွင်းတယောက်နှင့်တယောက်ပြောမဆိုမအထင်အမြင်မှားခြင်းလည်းမရှိခွန်ကြီးခွန်ငယ်အော်လာဟဲလာပြောဆိုရသည်လည်းမရှိအလွန်အလွန်စိတ်တန်းကြလျက်ရှိကြ၏တခုသောအရာကိုတယောက်ကငကူအဖျင်မကြိုက်ခဲ့တော့လေတယောက်ပြုသောအခါ၌ကောင်းသည်ဟုမှတ်ထင်လာမိ၏ဥပမာကျွန်တော်သည်အစိမ်းရောင်ကိုမုန်းတသူတယောက်ဖြစ်ရာမအုံးကြီးကကျွန်တော်အတွက်ဗန်ကောက်အစိမ်းနူလုံးကွင်းတစ်ထည်ဝယ်ထား၍၎င်းကိုယ်တိုင်အဖို့လဲကျွန်တော်နှင့်သွေးတူမွေးတူလုံးကွင်းတစ်ထည်ဝယ်ထားလိုက်၏ထိုနေ့မှစ၍ကျွန်တော်သည်အစိမ်းရောင်နှင့်ပြန်ပေါင်းထုံးမိလေတော့သည်မအုံးကြီးကလည်းရုပ်ရှင်ကားများကိုအပြစ်ဆိုခဲ့ဘူးသူတယောက်ဖြစ်ရာကျွန်တော်ကရုပ်ရှင်ကောင်းကြောင်ပြောပြ၍တစ်ချိန်ပြဘူးရာတွင်ရုပ်ရှင်သမားတယောက်ဖြစ်လာလေတော့၏ကျွန်တော်တို့လင်မယားမှာတယောက်ကိုတယောက်ချစ်ခင်မြန်တို့သည့်အပြင်အချို့သောလင်မယားများကဲ့သို့မချစ်လီဟန်ပရိယံမျိုးပြုလုပ်ခြင်းကိုလည်းဝါသနာမရှိကြရကလူများသည်ကျွန်တော်တို့ကိုမင်းငော့ကပြုံးရဲကြ၏ကျွန်တော်တို့ကလည်း၎င်းတို့မင်းငော့သည်ကိုရိပ်မိသည်နှင့်တယောက်ကိုတယောက်တိုး၍ထင်ထင်ရှားရှားကယူဆိုင်ကြ၏နောက်ဆုံး၌အိမ်ကြီးချင်းများသည်ကျွန်တော်တို့အားကင်းဒီမောင်နှံဟူသောနမည်ဖြင့်မှဲ့ခေါ်ထားကြ၏ကျွန်တော်သည်ကျွန်တော်တို့ဇနီးမောင်နှံဤချင်းမြနိုးခြင်းအကြောင်းကိုယခုကဲ့သို့အကျေတဝင့်ဖော်ထုတ်ရေးသားရခြင်းမှာသင်ငန်းစာယူစီလိုသောသဘောဖြင့်မဟုတ်ဘဲကျွန်တော်တို့ဤမြေတားသည်ယခုတဘွားတည်းနှင့်ဖြစ်ပေါ်လာသောမြေတားမျိုးမဟုတ်ရှေးဘဝအစဉ်ဆက်ကဖြစ်ပျက်လာခဲ့ဟန်လက္ခဏာရှိသည့်အကြောင်းကိုယုတ်တိလုံလောက်စေခြင်းကဖော်ပြရခြင်းဖြစ်ပေ၏မင်္ဂလာဆောင်နှင်းပြီးနောက်စနေလမြောက်လက်တော်ဇနီးမအောင်ကြီးမှတားရောက်ကြတဲ့ရောက်ဖွားမြင်လေရာကျွန်တော်မှ၎င်းသားကလေးကိုရန်သူကြီးတယောက်အနေဖြင့်သဘောထားမိ၏အကြောင်းမူကား၎င်းမွေးဖွားရသည့်အတွက်မအောင်ကြီးအသက်ဆုံးရှုံးရသည်ဟုကျွန်တော်စိတ်ထဲတွင်စွဲမြဲထင်မြင်မိခဲ့ပေသောကြောင့်သည်ထို့ဖြစ်၍မအောင်ကြီး၏ဇာပနာကိစ္စပြီးသည့်နောက်၃ရက်မြောက်သောနေ့တွင်၎င်းသားကလေးသည်မိခင်၏လမ်းသို့ထက်ချက်မကွာလိုက်ပါသွားသောအခါ၌စိတ်ထဲတွင်ကန်ဆိုင်လောက်အောင်မရှိသည့်အပြင်ဝင်ကြတော့ပြီဟု၍ပင်မှတ်ထင်မိသည်ဤသို့ဖော်ထုတ်ရေးသားရခြင်းအပြင်ရက်ဆက်ရာကြသည်မှန်တော်လဲသူတစ်ပါးနှင့်မတူအောင်ပူလောင်ဆွေးမြည်သူတယောက်ဖြစ်သည့်အတွက်အခွင့်လွှတ်ကြလိမ့်မည်ဟုမျှော်လင့်မိပေသည်ထူဆန်းသောအချင်းအရာတစ်ခုမှာမအုံးကြီးကွယ်လွန်သည့်နေမှဆ၍ကျွန်တော်မှမအုံးကြီးအကြောင်းကိုအိမ်မက်တွင်မမြင်မသောညှင့်ဟု၍တငင်းမှမရှိကြီးကောလင်း၌နေသည်ဖြစ်စေမန္တလေး၌နေထိုင်သည်ဖြစ်စေစိတ်ဖြေလက်ပြောက်၍လက်ပတ်ရာ၌ဖြစ်စေမအုံးကြီးသည်အိမ်မက်ထဲတွင်အမြဲပေါ်လာလိမ့်ရှိ။ဒါ၍ထူးဆန်းသောအချက်တစ်ခုမှာကျွန်တော်သည်၎င်းအတွက်ပူပန်သောကရောက်နေရသဖြင့်တနာရီတမိနစ်မျှစိတ်ကြည်ရွှင်ရင်းမရှိ냐တော့လေမအုံးကြီးအကြောင်းမြင်မှတ်သမျှသောအိမ်မက်များမှာစိတ်ညစ်ညူးလျော်ရမဟုတ်ဘဲပျော်ပျော်ရွှင်ရွှင်ရှိနေသောမအုံးကြီးဝေစားတန်စွာလှပစွာဝစ်စင်ထားသောမအုံးကြီးကိုသာလျှင်အခါခတ်သိမ်းတွေ့ရမြင်ရပြီ။သို့ရာတွင်အိမ်မများသည်တဖြည်းဖြည်းပြောင်းလဲလာသည်ကိုကျွန်တော်သတိပြုမိ။ပထမ၌မအောင်ကြီးသည်ကျွန်တော်နှင့်တွေ့ရသည့်အတွက်ဂျင်းနှင့်နှစ်သက်ဟန်မျက်နှာထားမျိုးရှိကြရာကျွန်တော်အားသွေးဆောင်ခေါငင်သည့်အတိတ်ပဲမျိုးရှိသည့်အိမ်မမျိုးသို့ပြောင်းလဲခဲ့လေပြီးနောက်ဆုံးအိမ်မတွင်မူကားမအောင်ကြီးသည်အိမ်မထဲတွင်မြောက်အရက်သို့မျက်နှာအမြဲမူလေရှိ။ကျွန်တော်၏လက်ကိုကန်ဆွဲလျက်မြောက်အရက်သို့လက်ညှိုးညွန်ကကျမရှိရာကိုလာပါတော့ကိုကို။ကျမစောင့်နေရတာပြင်လာပြီးလာပါတော့ဟုအကြိမ်ကြိမ်ခေါ်သည်၎င်း၏မျက်နှာထားမှမူအနှဲငယ်မြညှို့ငယ်ခြင်းမရှိကြည်လင်ရွှင်ပြစွာသာလျင်ရှိနေ၏ကျွန်တော်သည်ဤအိမ်မများအကြောင်းကိုမိတ်ဆွေတငယ်ချင်းများအားပြောပြတိုင်ပင်သည့်အခါ၎င်းတို့ကခမည်းစီဆွဲလန့်လို့မတ်တာပါဗျာဟုပြောကြ၏သို့သော
ီမြလောက်နေဆက်ရက်ဆက်မြင်မဲ့ရခြင်းဖြစ်သောကြောင့်၎င်းတို့ဤစကားကိုကျွန်တော်မကျေနပ်နိုင်ကြီးယင်းတို့ဖြစ်လျင်မိသည့်အခြားအဘိဓမ္မာမျိုးရှိနိုင်ပါအန်ဤတနေ့တနေ့ကျွန်တော်သည်လယ်စုအတွက်ရရှိသောစဘာတစ်တောင်းကျော်ကိုရောင်းချပြီးသည့်နောက်ရရှိသောငွေကိုခရီးသွားခြင်းအဖြစ်ဖြုန်းတီးကြတော့အန်ဟုအကြံပြုလျက်အိန္ဒိယပြည်သို့ထွက်လာခဲ့လေ၏ကာလာကတာဒေးလီစင်မလာဘုံပိုင်ဆသောမြို့ကြီးများသို့လှည့်ပတ်ပြီးသည့်နောက်မဒရတ်မြို့သို့ဆက်ရောက်သောအခါကျောင်းနေဘက်တငယ်ချင်းကိုတာမြတ်နှင့်ကိုညိုဖူးဆိုသူနှစ်ယောက်တို့မှ၎င်းတို့၏ဆေးချောင်းသားအဖြစ်နှင့်ပညာသင်ကြားလျက်ရှိသည်ကိုတွေ့ရလေ၏ကျွန်တော်သည်ဟိုတယ်တစ်ခုတွင်တည်းခိုနေထိုင်ခဲ့ရာတငယ်ချင်းနှစ်ယောက်တို့လည်းကျွန်တော်ရှိရာသို့လာရောက်ကြ၍အားလက်သောအချိန်ဟူသည်မကိုကျွန်တော်နှင့်ပင်ကုန်လွန်စေခဲ့၏မြန်မာပြည်မှထွက်ခွာ၍သင်းမောပေါ်၌ဖြစ်စေကာလကတာဘုံပိုင်ဆသောမြို့များ၌ဖြစ်စေယခုမဒရတ်သို့ဆက်ရောက်ရာတွင်ဖြစ်စေယခင်ကအိမ်မက်သည်တင်းင်းမြပြက်လက်ဖူးသည်မရှိကြီးထူးခြားသောအချက်တစ်ခုမှာကျွန်တော်ထွက်လာသည့်အတွက်အိမ်မက်ထဲတွင်မအုံးကြည်သည့်စိတ်ကြည်နှဟန်ရှိ၍ဟုတ်ပြီကိုကိုကျမနှင့်နီးနီးလာပြီးကြိုးစားလိုက်ပါကိုကိုစသောစကားမျိုးများဖြင့်အားပေးချေ၏အိမ်နေရာမှနိုးလာသည့်အခိုင်မျိုးတွင်မအုံးကြည်ဘယ်နေရာ၌ရှိနေ၍အဘယ်ကဲ့သို့ရောက်အောင်လာရမည်နည်းဟုမိမိဟုကြံစီထားဘူးတော်လဲအိမ်မက်တို့ထုံးစံအတိုင်းတကယ်မြင်မသောအခါ၌မမေးပြတော့ဘဲမေးရချန်လက်ထားခဲ့မိသည်ကိုသာတွေ့ရပေ၏ကျွန်တော်၏တငယ်ချင်းနှစ်ယောက်နှင့်ကိုသာမြတ်ဆိုသူမှာအတော်ပင်စဉ်းစားဉာဏ်ရှိသူဖြစ်၍မိမိဉာဏ်စွမ်းကိုလည်းအားကိုးသူတယောက်ဖြစ်၏မိသူကမိကဲ့သို့ပြောတော်လဲမယုံတတ်နိုင်ရင်ဖျားဟော့ဖြစ်စေကမူလဲသူ၏ဉာဏ်ဖြင့်နှိုင်းဆ၍ယုံသင့်မှယုံမြည်သောလူတယောက်ဖြစ်၏ဆုံးတစေအမောင့်ဘယောကအင်းအိုင်လက်ဖွဲ့မန္တရာစာသောပညာများအကြောင်းကိုလာလာမြယုံကြည်သူတရားမဟုတ်ပေဒုရိယတငယ်ချင်းကိုဖူးညုံမှမူကိုသာမြတ်နှင့်တိုက်ရိုက်ဆန့်ကျင်သောလူတရားဖြစ်၏လောကတဲ့ပညာနှင့်ဆိုင်ရာဈေးအတက်ကိုသင်ကြားလျက်ရှိတော်လဲရှင်းဤရှင်းတွန်းကိုမပေလိုသူတရားဖြစ်သောကြောင့်လက္ခဏာဆေးအောင်ရောင်ရောင်ဗေဒင်ဆေးအောင်ရောင်နှင့်ချောင်းလေချောင်းပတ်လုံနေသူတရားဖြစ်၏ယဟန်အဖြစ်နှင့်နှဝါရခဲ့၍တကျန်စီကျန်ဗေဒညံများအပြင်ကမ္မထန်ထန်ခြင်းအလုပ်ကိုလည်းဆန်းသက်ခဲ့ပူ၏အာဂိယဘက်တွင်လည်းအသင့်တင့်ခေါမိ၏အချင်းချင်း၍ဖော်ပြရသောထိုလူနှစ်ယောက်ကိုကျွန်တော်တစ်ချိန်တစ်ခါမှမကြုံတွေ့ရဘူးပေရာကျွန်တော်ကဲ့သို့ဆန့်ကျင်ဘက်သဘောရှိသူတယောက်၏အခန်းမှာထိုလူနှစ်ယောက်တို့၏ညင်းလုံးခတ်လုံးကော်လုံးများဖြင့်အမဲလိုပင်စူညံလျက်ရှိနေပေတော့၏ကျွန်တော်သည်အိမ်မမျိုးအကြောင်းကိုတငယ်ချင်းနှစ်ယောက်တို့အားပြောပြသောအခါကိုယ်တော်မြတ်ကမူဥပဒံကြောင့်ဖြစ်သည်ဟုပြော၏တညင်းမှမပြက်လက်အောင်ဥပဒံဆွဲကပ်သူတယောက်အကြောင်းကိုကြားဘူးပါ၏လို့ဟုမိသောအခါမကြားဘူးယုံများနှင့်မရှိနိုင်ဟု၍မယူဆထားကြောင်းစင်ကျင်လေသည်ကိုဖူးညိုကမူတညင်းမြပြက်လက်သည်မရှိကြောင်းကြားသည့်သည်နှင့်တပြိုင်နက်ဤကံမုတ်ချတစုံတရာထူးထူးခြားခြားရှိရမည်တာမန်အဖြစ်ပြက်မဟုတ်နိုင်ဟုပြော၏၎င်း၏ထင်မြင်ချက်မှာမအောင်ကြည့်သည်မကြွသေးပဲရှိသောကြောင့်ကျွန်တော်အားညစဉ်အိမ်မက်ပေးနေသည်တူမီဟုဆိုသည်ကျွန်တော်အားခေါ်လျက်ရှိသည်ဆိုခြင်းမှမူကျွန်တော်၏ဝိညာဉ်ကိုနှုတ်ယူရန်ကြံစီနေဟန်တူသောကြောင့်သတိဝရိယနှင့်နေထိုင်သွားလာဖို့တတိပေးသည်ထိုအခါထူးဆန်းသောအချင်းအရာတစ်ခုဖြစ်ပျက်သေးသည်မှာကျွန်တော်သည်တငယ်ချင်းနှစ်ယောက်တို့နှင့်တွေ့ကြစားကမိဘသားချင်းများအားလုံးတည်ဆုံ၍အမွေပစ္စည်းအားလုံးကိုဆက်ခံရရှိလိုက်ကြောင်းပြောပြဖို့၏ထိုအခါကိုဖူးညိုကမရဆုံးပြီးနောက်ပစ္စည်းများရဘူးသေးသလားဟုမေးရာမရဘူးကြောင်းကျွန်တော်ကပြန်ပြော၏ထိုအခါကိုဖူးညိုကကဲဒါဖြင့်အိုင်ယာလန်ဒီထိုးစမ်းပြငွေနှစ်ချက်ကောင်အောင်တိုက်တွန်းနေကြပြန်ပြီလားမဟုတ်ဘူးဗျဒီလူစားတာကအင်မတန်ထိုးစမ်းတယ်လူသိရင်သူ့မှာရော်ကြီးရတာကြီးပဲထိုးတာထိုးပါဗျာကျုပ်တော်ကိမှန်တတ်ပါတယ်များမကြမီ၎င်းဟိုတယ်မှအိုင်ယာလန်ဒီအတွက်လက်မှတ်တစ်ဆောင်ထိုးလိုက်ရာပထမဆုံးပေါက်လာသည့်နှင့်ကျွန်တော်ရွှေတင်းငါး၄000ရရှိခဲ့လေ၏ဘယ်နဲ့လဲဗျာကျုပ်ပြောတာထန်သည့်ကြွေခိုက်ကြီးနှင်းခိုက်ပါဗျာဘာကြောင့်ပေါက်တာဖြစ်ဖြစ်ခမည်းတော်နဲ့အတူတူနေတော့ပေါက်တဲ့ငွေဖြစ်လေတော့ခမည်းတော်နဲ့အတူတူကသုံးဆွဲမယ်ဗျာထိုတော်တွင်မှကျွန်တော်မှမအောင်ကြည်ကြောင့်အိမ်မက်များကိုညာတိုင်းမြင်မှတ်တုံးမင်ရှိသေး၏ထီပေါက်ပြီးသည့်နောက်တည်း၌အိမ်မက်ထဲတွင်မအောင်ကြည်ကကိုင်းကိုကိုကြီးကျမစီလာဖို့ကုကုမှာစီရီလေးရပြီဒီတခါမလွဲနေတော့တော့ဟုပြောသည်နဲ့ကျွန်တော်ကမအောင်ကြည်ကဗမာနီလို့ဘေကိုလာရမှလဲဟုမေးလိုက်တော့အခါမအောင်ကြည်သည်ကျွန်တော်လက်ကိုကန်လျက်ဟောဟုကရေအန်ကြီးကိုမြင်ရလား
အလေကောင်မှကျွန်းကလေးရှိရဲ့နော်ကျွန်းလယ်မှာကြောက်ဆောင်ကြီးတွေ့တယ်ဟုတ်စအဲ့ကြောက်ဆောင်တွင်းကဂူထဲမှာကျွန်းနာဆောင်နေတယ်ကိုကိုရဲ့လာပြီးအောင်လာခဲ့နော်ကျမမျောနေမယ်ဟုပြောပြီးနောက်ကျွန်တော်လည်းအဲ့ရမှလန်နိုးလေဤတို့ဖြစ်ရကားကျွန်တော်ဒီရေအန်ကြီးကို၎င်းကျွန်းကို၎င်းကြောက်ဆောင်ကြီးကို၎င်းမျက်စီထဲတွင်ထင်ရှားစွာမြင်လျက်ရှိသည်ထိုညမှစ၍မအောင်ကြည့်သည့်အိမ်မက်ထဲတွင်ကျွန်တော်အားခုတော့မလာသေးဘူးလားကိုကိုလေမြန်နဲ့လာရင်တိတ်မွေးပါဘူးကိုဖူးညိုလေးခေါ်ခဲ့နော်ကျမနဲ့ကိုကိုနဲ့တွေ့ရအောင်သူလုပ်ပေးတတ်တယ်စသဖြင့်အထက်ထက်ပြောလေရှိတညတော့လေဤစကားတညမက်လင်းရဲ့ဤစကားအတိုင်းပြောလေရှိရကားကျွန်တော်ဒီကိုဖူးညိုတယောက်ထဲလာခိုက်တွင်နောက်ဆုံးအိမ်မက်အကြောင်းကိုပြောပြ၍၎င်း၏အကြံကိုတောင်းလေ၏ကျွန်တော်ကခမည်းတော်နှစ်ယောက်တွေ့ရအောင်လုပ်ပေးနိုင်တယ်ဆိုတော့တိတ်ထူးဆန်းတာပဲပယောဂါကလေး6တိ6ချက်လိုက်စားဖို့ပဲမဲ့ဒီလောက်တောင်ကျွန်တော်မစွမ်းပါဘူးသို့တော့ညစဉ်ညတိုင်းဒီစကားကြီးပြောနေရဆိုတော့မယုံရမှခတ်နေပါပြီကော gain ဘာပဲဖြစ်ဖြစ်ကျွန်တော်တခုစမ်းကြည့်တော့မယ်ဗျာလင်းမြန်တစ်စင်းဝယ်ကျွန်တော်အမောင်းတင်ပြီးနှစ်ယောက်သားဘေးရောက်ရောက်ဘေးပေါက်ပေါက်လိုက်ရှာစမ်းကြသို့လားဗျဒုက္ခကိုဖူးညိုကကျွန်တော်အတွက်တော့စိန်လိုက်ပါဗျခမည်းခေါ်ရလိုက်ပါမယ်သို့တော့ကိုသားမြတ်တယောက်တော့ခြံထားခဲ့လို့မတော်ပြဘူးထင်တယ်ဗျသူလိုက်လျင်ဒါကောင်းတော့ဗျာသို့တော့ဒီလူကကျုပ်တို့အကြံကိုသိရင်တောက်တိတောက်တဲ့လူပြောနေလိမ့်မယ်ပြောမှာတော့စိတ်သာချသို့တော့ဒီလူလောက်ကြဆိုဗျာဒီအကြံစီကိုမပြောဘဲလင်းမြန်တစည်းနဲ့ရှောက်လေရအောင်ဆိုတော့သူလိုက်ကောင်းလိုက်လိမ့်မယ်စမ်းကြည့်ကြပါစို့ဗျာကျွန်တော်တို့ကကိုသားမြတ်အကြံအစီအကြောင်းကိုမပြောဘဲလိန်မြန်တစည်းနှင့်ကဘာကိုလှည့်ရမည်ဟုပြောသောအခါကိုသားမြတ်လည်းဝမ်းမြောက်စွာသဘောတူညီလေ၏ကိုသားမြတ်နှင့်ကိုဖူးညိုတို့မှအစိုးရစည်းနှင့်ပညာသင်သူများဖြစ်သောကြောင့်၎င်းတို့နှုတ်ထွက်ရေးအတွက်ကျွန်တော်မှငွေ1,000ကျော်မြရောကြီးပေးလိုက်ရ၏သို့သောငွေ4,000ခန့်မြထိပေါက်ထားသောကျွန်တော်အတွက်မှဝင်မလေးလာကြည်လိန်မြန်မှာ2,600မြကုန်ကြ၍ကောင်းမွန်စွာမောင်းနှင်တဲ့ရန်အတွက်ကျွန်တော်အဖို့3,000,000မြတ်သင်ကြားရသည်။နောက်ဆုံး၌လိုအပ်သောရိက္ခာများနှင့်ကရိယာတစားများကိုတင်ဆောင်ကြပြီးနောက်ကျွန်တော်တို့တငယ်ချင်း3ယောက်သည်တပေါင်းလားပြည့်ကျော်တရက်မတ်လ13ရက်နေ့နံနက်စောစောအချိန်တွင်မဒရက်မြို့မှမြောက်ဆူဆူအရက်သို့ထွက်ခွာလာခဲ့ကြလေ၏။ကျွန်တော်တို့သည်လန်ခရီးတွင်တစုံတရာအနောက်ရှက်မတွေ့ရဘဲဒါဂျီလင်မြို့သို့နောက်ဆုံးဆက်ရောက်ခဲ့ကြလေရာထိုမျိုးမှမြောက်ရက်သို့ဆက်လက်ပြန်တမ်းမှမူကားမြို့ကြီးပြကြီးဟူ၍တွေ့ရန်မရှိတော့ဘဲဟိမဝင်တာတောင်တန်းကြီးကိုသာတွေ့ရတော့မည်အကြောင်းရှိသည်နှင့်အရေးကြီးသောခရီးအဆက်အပိုင်းသို့ရောက်ရှိလာကြပြီဖြစ်ကြောင်းရေးမိလေ၏။ဒါဂျီလင်မြို့၌သုံးရက်ခန့်နားနေစဉ်အိမ်မက်ထဲတွင်မအောင်ကြည်သည်ကျွန်တော်တို့၏စွန့်စားခြင်းအတွက်များစွာနှစ်သက်အားရသည့်လက္ခဏာနှင့်ဟောရမှတစ္ဆာရှိရဲ့ငါကုတ်ကိုဟုရွတ်ဆိုကကျွန်တော်၏နဖူးကိုပင်နန်းရှုံသေး၏။ဘာမှမကြောက်ပါနဲ့ကိုကိုရင်ကျမစောင့်ရှောက်ပြီးလိတ်လာပါတယ်ဟူ၍လဲအားပေးစကားပြောသေး၏ဒါကြီးလေးမျိုးမှနနက်စောစောထွက်ခွာသွားရလင်မူကားကျွန်တော်တို့ဒီရှေးကကဲ့သို့ခပ်ပော့ပော့သဘောမထားနိုင်တော့ပဲဘေးအန္တရာယ်ထူထပ်သောအစိအပိုင်းသို့ရောက်လာကြသည့်အကြောင်းကိုအမှတ်ပြုမိကြလေ၏မြို့ပေါ်မှကျော်လွန်၍ဟိမဝင်နာတောင်နှမ်းဘက်သို့မျက်နှာမူကားပြန်တန်းလိုက်သည့်နှင့်အပြိုင်နက်ဝါကုန်းပုံကြီးများသဖြင့်ဖွေးဖွေးဖြူလျက်ရှိသောဒိန်တိုက်ကြီးများသည်ကျွန်တော်တို့ဤလေမြန်အောက်တဲတဲသို့ရောက်နေကြသည်ဖြစ်ရာရှေ့မျက်နှာ၌မူတောင်များသည်မိုးပွင့်ဖုံးအုပ်ထားသဖြင့်ဆွတ်ဆွတ်ဖြူသောလိုင်းနှမ်းရှည်ကြီးများသည်ဖွယ်စီးကာကာလျက်ရှိသည်ကိုတွေ့မြင်ကြရလေ၏ကျွန်တော်သည်ကောင်းငင်ခရီးမှလေရင်ပြန်သန်းသွားကြစဉ်အလွန်မြင့်သောတောင်ကြီးများကိုတထောင်ပြီးတထောင်ကျော်လွန်ခဲ့ကြလေရာလေရင်မြန်ဦးတဲတဲ၌ကန့်လန့်ခံလျက်တည်ရှိ၍အလွန်တရာမတ်ဆောက်မြင့်မောက်လာသောတောင်ကြီးတစ်လုံးကိုဖြတ်ကျော်သည်နှင့်တပြိုင်နက်သာ၍မြင့်မောက်သောတောင်ကြီးတစ်လုံးကိုရှေ့တက်တဲ့တွင်ပေါ်ထွက်လာပြန်၏တခါတည်းရန်တောင်များသည်တစ်လုံးနှင့်တစ်လုံးရှင်ကပ်ဆက်ဆက်လျက်ရှိကြပေရာတခါတည်းရန်တွင်လည်းတထောင်နှင့်တထောင်အကြားတွင်စိမ့်ဆိုပြန့်ပူးသောလွင်ငင်ကြီးများကိုတွေ့ရှိရ၍ချောင်းငယ်မြင့်ငယ်များလည်းလွင်မြင်တစ်လျှောက်ဖြတ်သန်းစီးဆင်းနေကြရသည်များကိုအချီမြင်ခန့်သာတရေရေတဖွေးဖွေးမြအမြင်တွေ့ရ၏ထိုတော်တွင်၌ကျွန်တော်တို့၏လေးမြန်းအတောင်ဆုံးများသည်စီနင်းကဲများစုပုံလျက်ရှိသောကြောင့်လိုသလောက်မြင့်တက်အောင်ပြန်တန်းရန်မဖြစ်နိုင်သည်ကိုတွေးကြပေရာတခါတည်းရန်အလွန်မြင့်သောတောင်နှင်းတစ်ခုကိုလွတ်အောင်ကျော်လွှားရ၌
down tight when she do, moving game yaddy, laying e one by go, tilumada, pizzoja, hair cane, pizzojali. Monte jane dan yalado, down yaddy, the pibi jelly tet, jela jaddy go, dujayabia, now so night, messy the song jay when you, alone dea, nina, pian budo, lumi ni de kudo, sayo la jali. Monte jane dan yalado, down yaddy, the pibi jelly tet, jela jaddy go, dreaming yabia, now so night. Messi de Zong Jay Wenyu, Alondia, Nina, Bianbula, the Lemien Yi de Kudo, Sayo La Jale. Tokanana, Dainta Yi de Kudi, Janodo, she did it when Sika Liasia, Janodi, Dainta Tema, Chayu, Piana Yami, Tomaho, Dainta Boma, Jolo, Piana Yamigo, Senza Nidi Akadwe, Alon Tusano, Achinago, Mianayadine, Kopunyo, a Lato Yu Piamidi. Kopunyo di, Jano Mini a dime, Mian Shidine. Kudamia are letto biabia, Kudamia ma, tu e miasigo, mayongi di lacanane, a tata potalia gine dei. Genaru dimiado, jau yamaga, Geno isani, maongi di, dainta mia jama, tobolai, letta papi, genarugo, tasi di a hand, lapialia, a chala de papi, mi auto, lanyun yambiane dei. Genaru de arrepigali, majagana, ema mi matu piedoja. Say swear the pin, Mia the who so way she be ya. Alondia, Yongi Gelado, Goda Mia Goda, Mia Jim Pidoja, Timmy Tinya, Timmy and Jim Piddy who must so swear I be. Dodo, Pegedo, Pujaya Jibini. Toka Kopunyoga. Dihabadu le who mea, Janoga. Maungile, Jano Mima be who Jambola e. Kopunyo di, Takana Damia, Senza Nibidina. Kai, Beneshishi, Senzamia. Chotu lagrega, do do a lajin pilito. Tuga sinkanyan, loda pilatobia. Pishing a pipito. Sinna sin hoop, jolly. Janodi, goda miago, langi ladole. Nago grega, alonzo, puinha, timing gedu mohodoja. Tukamiama, namale shabe. Janorugo, pianuing, eginia. Janole, kupunyu, the wago, the bodu dine. Laimia ugo, miesi do, two side chalale. Goda miadi, I odo mianatane, jimmy dole. Mido mia canqua pomiabi. Be don't can send them ido, Alondia, maybe nija di, quinji dedo, yola javi, lamia baini, maybe go can be dina, a nangy lame, yellido a carving. Ludo, the main dog thing, shilling tadi, lamia, windemia, chomo, pibiswa, shidigo, dujayale. Janorudi, madima biape, maybe in do yaya jin adwa, one meals on it, lamia mama, senyavi, down meal labado, lamiojido a car. Kaibound the Yakan, Kualano Niadwe, Lubang don't the can, Suyo Niadigo, and also on it, Dumin Jayale. Tolumiadi, Karin the Yi Chamiapin, Pasivi, a tapinwinga, same in Miapin, Chele Talia, Ladwin, Limia Miapin, Kansong Talia, Shijabi. Generudi, Luzugo Minoka, Maisu Pimmi, Yandu Pimmi, Medina in it, Chalombu Kozuganga, a ye gego, Jinijai. Tona, Janoru Terwin, Kansan, Pilodu, Kota Miaka, Toluzugo, Laya Yui, Kosaya, Lagano di Tiam Yanago di Out, Gini Bidina, the PB Shidu, Dola Jai. Lagano Terwin, a Chalu Miata, Ugon the Long Kamiwe, Otto Dwin, Nakadan Ku, Tosai Tadu di Out, Basilia, Susu Pudo, Damugo, Wissinye, Koha Muya Kanyajin, Yedino Mialumia Shijin, Bari Denamia, Pomu Yui, Miabajin, O Tadapin. A G again to Widdy. Janorudi, Lagan Luzune, Chivia Labia Niapin, Zaga Pioja Yadwe, Lagano di Janoru, Layadi Ejango, Midi Ninimazo, Tishi Dahane, Handu Widdy. Nasona, Toluzudi, Janorua, Adim Bianhado, Dead Hudo, Kodayu, No, Piamu, Adajo, Sado, Sadi Amiapin, Ekan Jumujai. Janorua, Sadi Amiapin, Dekin Jumudumiana, a long year Apian Lagan. A dai apian lagang, a sindran apian lagang, subwaya machidi, maimum bugali, leyado, basilia, lagano e naran ne, mialonugo, a kekayaji apian, de yon ne gala sajatado, lumu hu yu sutabidi. A dai mamu, yaujayo, maimaba, nudi machi, baini machi, kapai mine, kapu yu yida, shinirodi. Sada bilado, a jigeluduma, janaro shido lai, chibia labia ni apian. Lagano ne adu laibayan, pekolia, generule, the gaunta nyemen and I who, omega, kado dobin, laibado jale. Don't mind can't amilado, mute mu, so on piado, yola jalea, mu ma, jo, mu you, piao,
Sadi Ropin, Yama San San, She and Yam Yumia, Cassan San, Shinijai. Muyo Mamu, Lako the Pound, Tada Miada, Mimi, Me Old Dupin, Tisautaya, Tadama, Pionai, Danao, Sadi Miapin, Ashin, Dayutai. Janarudi, Tenju Dapin, Salo Tado, Jongu the Rama, Pejoy, Muyo Duno, Wendaja Doka. A Yama, Miado Apin, Tenju the Miapin, Salo. တထထဲရှိကြသည်ကိုတွေ့ကြရလေ၏။လမ်းများမှာပင်ငါးစေခန့်ခကြင်းချင်းရှိကြ၍၎င်းတစ်လျှောက်မိုင်းတဝက်ခန့်ရှောင်းမိကြသောအခါအကြီးအကဲ၏နန်းတော်သို့ဆက်ရောက်လာကြလေ၏။နန်းတော်မှာမြတ်သောအဖြစ်ထင်းရှူသားကိုထချမ်းခွဲလျက်အလုံးဘက်ကိုအပြင်ဘက်ကာ၍အတွင်းဘက်အတွင်ချုံးမတော်မျက်နှာရှိနေပေရာ။တချမ်းများအကြားတွင်ကွက်လက်မရှိရအောင်စီသားကြလျက်တချမ်းနှင့်တချမ်းကာထား၏။နန်းတော်မှာ အဆောင်ဆောင်အခန်းခန်းဖွင့်ထားပြီးအတော်ကျဝင်းဟန်ရှိတော်လဲအချုံအတက်တို့ဖြင့်တတ်ထားခြင်းလည်းမရှိငုံတိတိရှိသည့်ဖြစ်သည်ဟုကျွန်တော်တို့ထင်မိ၏။ကျမ်းပေါ်၌မူရာဇပလင်မှာလဲမြေအုပ်များကိုမြင့်အောင်စီထား၍တားမွေးများခင်းကျင်းထားသည့်ဆင်မြင့်များသာဖြစ်သည်။အကြီးအကဲသို့မဟုတ်ရှင်မင်းသည်ပလင်မော်တွင်တင်းမြင်ခွေကထိုင်လျက်ကျွန်တော်တို့သုံးယောက်အားခုံမြင့်ကလေးတစ်ခုစီခင်းပေးစေပြီးနောက်ထိုင်မိက
ငယ်ကြလက်တော်ဘုံသံလင်ကွင်းသံကျင်းလင်မန်တီးသံတို့ဆူညံလာ၍တငယ်မ၁၂ယောက်ခန့်တို့သည်တီးသူကတီးဆိုသူကဆိုကသူကကလျက်ရာဇပလင်ဘက်သို့တဖြည်းဖြည်းလျှောက်လာကြလေ၏ကျွန်ုပ်တို့ရှိသူရောက်လာကြပြီးသည့်နောက်အတန်ရဆဲသွားလက်တော်ပုံနှမ်းများအတွင်ဝစ်ဆင်ထားသောလူတစ်ယောက်ထွက်ပေါ်လာ၍ဆံမန်းပေါပေါများကိုထိုမှဤမှပတ်ကျဲလျက်တပြေရွက်နေတူသောသိရွက်များကိုကျွန်တော်တို့အားပေးပြီးလျင်ကျဲလောင်ဆူးချသွားသောအတန်ဖြင့်ဂါရာမန္တရာများလောမဆုံနိုင်ရွတ်ဖက်လေ၏ထို့နောက်၎င်းလူသည်တပြေခက်နေတူသောသိရွက်များကိုကျွန်တော်တို့၏ရင်ဘတ်တွင်ထိုးဆိုင်ပေးပြီးနောက်ရှင်ဘရင်ကိုအယိုအသေးပြုတ်လျက်နောက်ပြန်ဆုတ်ထွက်ခွာသွားလေ၏ထိုခဏ၌တငယ်မာကလေးဆယ်နှစ်ယောက်သည်တိတ်ဆိတ်စွာထိုင်နေကြရမှယုတ်တရက်ထား၍အထက်ပိုင်းတွင်ဗလာကျင်းထားသောကိုများဖြင့်ကျွန်တော်တို့ကိုထိလူမတက်ရစ်ပတ်ခုံကစားကြလျာတခါတည်းရန်၎င်းတို့၏မွေးကြိုင်သောရင်သားများသည်ကျွန်တော်တို့၏နှာခေါင်းနှင့်ထိလူမတက်ဝဲလျက်ဝဲလျက်လှည့်သွားကြလေ၏ထို့အခါကိုဖူးညိုကတေမိမင်းအလိုဆန်းတယ်ဆိုတာဒီလိုပဲလားမဆိုနိုင်ဘူးဟုကျွန်တော်အားပြုံးရီကလှမ်းပြောလိုက်ရာကိုသားမြတ်ကကျုပ်တို့တေမိမဟုတ်လို့သိခန့်နေတော့တာပဲဟုပြန်ပြောလိုက်သေး၏။နောက်ခါ၌ကျွန်တော်တို့သိရှိရသည်မှာကျွန်တော်တို့လာရောက်မည့်အကြောင်းကို၎င်းပုံနာကပူး၍ပြောပြထားသည်ဟုပြောကြသည်။ထို့ညင်း၌ကျွန်တော်တို့အားဘယင်ဤနန်းတော်အတွင်းရှိအဆောင်တစ်ဆောင်တွင်အိပ်ဆက်စေရာကျွန်တော်သည်၎င်းမြို့၌တဲခိုနေထိုင်ရပုံအချင်းရာများကိုအချင်းများလောက်သာတင်းကျုံဖော်ပြ၍မအောင်ကြည်ခေါငင်ချင်းသည်ဟုသောအဓိပ္ပာယ်ပေါ်လွင်စေမည်အဖြစ်ပြက်များသို့ရောက်စိန်သောကအမြန်ကြော်လွှားရေးသားရပြီတော်အံ။